ကျွန်တော်တို့လွယ်လွယ်ကူကူနဲ့ဓာတ်ပုံတစ်ပုံရဲ့ background ဘလို့ဖြောက်ချင်တယ်လဲဒါမှမဟုတ် background ကမလှလို့ပဲဖြစ်ဖြစ်ဒီ background မလိုချင်လို့ပဲဖြစ်ဖြစ်သို့မဟုတ်အသွင်မြင်ဆန်းဆန်းလေးနဲ့ background လှလာလေးများရွေးပြီးထည့်ချင်တယ်ဆိုရင်ပဲဖြစ်ဖြစ်ကျွန်တော်တို့ဓာတ်ပုံကိုဘလို့လုပ်ပြီးတော့နောက်ခံ background ကိုပြောင်းလို့ရပါတယ်လဲဘလို့ပြောင်းရမလဲအဲ့တော့ background ဖြောက်နေလေးကိုလွယ်လွယ်လေးနဲ့စက္ကန့်ပိုင်းအတွင်းပြောင်းလို့ရတဲ့နည်းလေးရှိပါတယ်အဲ့တော့ဒီမှာကျွန်တော်ပြတဲ့နည်းလေးကိုလေ့လာကြည့်ခြင်းအဖြစ်လွယ်ကူစွာကိုယ့်ရဲ့ပုံကိုလှလှပပခန့်ခန့်ညာညာလေး background ဖြောက်ပြီးတော့ပြင်နိုင်ပါတယ်သို့ဒီမဟုတ် background ကိုရွေးပြီးတော့အစ်စ်လည်းထည့်လို့ရပါတယ်အဲ့တော့အောက်ပါနည်းကိုလေ့လာကြည့်လိုက်ပါအဲ့တော့ပထမကကျွန်တော်ဒီ Chrome browser ကိုဝင်လိုက်ပါအဲ့တော့အဲ့ Chrome browser ထဲမှာကျွန်တော် search box ထဲမှာကျွန်တော် remove.png ပေါ့နော် remove background ပြောချင်တာပါဆိုတော့အဲ့ remove background ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါအဲ့တော့ဒီမှာ https://www.removepg ဆိုပြီးတော့တွေ့ပါလေနော် removepg ဆိုပြီးတော့အဲ့အဲ့ဒါလေးကိုထပ်ပြီးတော့နှိပ်လိုက်ပါ။အဲ့ဒီမှာအဲ့ဒီ page လေးပေါ်လာပါပြီ။အဲ့တော့ဘယ်ပုံကို background ဖြောက်ချင်တာလဲ။အဲ့ဒီပုံလေးကိုကျွန်တော်တို့ရွေးထည့်ပေးရပါမယ်။ကဲကြည့်အောင်ကျွန်တော်အဲ့ပုံရွေးကြည့်ချင်ပါတယ်။အဲ့တော့ upload image ကိုနှိပ်လိုက်ပါ။အဲ့တော့ကျွန်တော်ဒီမှာဒီ main clip ပုံလေးကိုကျွန်တော်ရွေးလိုက်ပါမယ်။အဲ့ဒါရွေးပြီးရင် done လို့လုပ်လိုက်ပါ။အဲ့ဆိုလို့ရှိရင်သူ uploading လုပ်နေပါပြီ။အဲ့တော့သူဒီမှာတန်းပြီးတော့ကျွန်တော်ရွေးတဲ့ပုံကို background ဖြောက်ပြီးတော့ဒီမှာပေါ်လာပါပြီ။အဲ့တော့ဒီဟာလေးဟာဖြင့်ကျွန်တော်တို့ရဲ့ gallery ထဲမှာသူ save လုပ်ပြီးသားဖြစ်နေပါ။အဲ့တော့ download လုပ်ခြင်းဒီမှာထပ်ပြီးတော့ download လုပ်လို့လည်းရပါတယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့ကနောက်ထပ်ပုံလှလာလေးသူ့ကို background ရွေးစရာလေးများရှိအောင်မလားပေါ့နော်ကြည့်လိုက်အောင်ဆိုတော့ဥမာဆိုပါလို့ကျွန်တော်တို့ကဒီမှာအစင်းတဲ့သူရွေးပြီးသား background လေးလည်းရှိပါတယ်နော်အမှကျွန်တော်တို့ဟို background လေးဥမာဝါးဝါးလေးနဲ့ပေါ်ပြခြင်းနဲ့ဆိုရင်ကျွန်တော်ဒီပုံလေးကိုရွေးလို့ရပါတယ်နော်အဲ့လိုတော့မဟုတ်ဘူးကျွန်တော်သူ့ရဲ့ငကိုနောက်ထပ်ပြောင်းထားတဲ့ background လေးတွေရွေးကြည့်အောင်ပါ။ဟောကျွန်တော်ခုနပုံလေးကိုဒီမှာရွေးပြီးသား background မှာလည်းထပ်ပြီးတော့ထည့်လို့ရပါတယ်။အဲ့လိုမဟုတ်သေးဘူးကျွန်တော်တို့ဒီပုံလေးကိုထည့်ခြင်းနဲ့ဆိုခဲ့ရင်လည်းပဲဒီမှာပြောင်းလို့ရပါတယ်။ဟောအဲ့လိုမဟုတ်သေးဘူးကျွန်တော်တို့ကအဲနောက်ခံ color လေးနဲ့ပေါ့လေအဲ့လိုလိုချင်တဲ့ဆိုရင်ကဲကျွန်တော်ဘယ် color လိုချင်တာလဲ။ဒီမှာ color ရွေးလိုက်ပါ။အဲ့တော့ကျွန်တော်ဆိုပါစို့အစိမ်းအောင်လေးရွေးချင်တယ်ဆိုပါစို့အစိမ်းကိုရွေးလိုက်မယ် sorry အစိမ်းကတော်ဒီအစိမ်းလေးရွေးချင်တယ်ပါနော်အဲ့ဆိုโอเคဟောကျွန်တော် background စိမ်းလေးရပါပြီဟောအဲ့လိုမဟုတ်ဘူးကျွန်တော်ကိုယ့်ဟောက်ကိုရွေးထားတဲ့ background လေးရှိရင်အဲ့ background လေးထည့်ကြပါလေဆိုရင်ကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ select photo ဆိုတဲ့အကွက်လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးကျွန်တော်ဒီမှာဒီရောင်စုံလေးအတန်းလေးတွေရှိတဲ့ဒီ background ကိုရွေးခြင်းနဲ့အဲ့ဒါလေး done လုပ်လိုက်ပါအဲဆိုလို့ရှိရင်ဒီမှာကျွန်တော်ရွေးတဲ့ background လေးရပါပြီဆိုလို့ရှိရင်ကျွန်တော်ဟာစက္ကမိုင်းအတွင်းလွယ်ကူစွာနဲ့မိမိတို့ရဲ့ဓာတ်ပုံတွေရဲ့ background တွေကိုဖြတ်ပြလို့ရတယ်လို့လိုချင်တဲ့ background ကိုလည်းရွေးပြီးတော့အခုလိုပုံလှလှလေးတွေဖြန်နှိမ့်နိုင်ပါတယ်အဲ့တော့ဒီပုံလေးတွေကိုနည်းနည်းအဝါးလေးနောက်ခံ background အဝါးလေးလိုချင်တဲ့မှာနောက်တစ်ဆင့်တစ်ပါးနှိပ်လို့ရွေးလို့ရပါသေးတယ်စသဖြင့်ပေါ့နော်ကျွန်တော်တို့စိတ်ကြိုက်မိမိပုံများကိုအလှဖြန်နှိမ့်ပြီးတော့ရင်ကျွန်တော် Facebook ပေါ်မှာ Instagram ပေါ်မှာကျွန်တော် YouTube ပေါ်မှာပုံလှလှလေးတွေဖြန်နှိမ့်ပြီးတော့တင်နိုင်ပါကြောင်းက
ျွန်တော်ရဲ့ဒီ YouTube channel ကနေပြီးတော့တင်ပြအပ်ပါတယ်အဲ့တော့ဒီ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများအနေနဲ့လည်းကျွန်တော်ရဲ့ channel ကို subscribe လုပ်ပေးခြင်းအပြင်ကူညီစေချင်ပါတယ်ပြီးရင် like share လုပ်ပေးစေချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ